ကဲအားလုံးမင်္ဂလာပါ Make Money မြန်မာ YouTube Channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးသွားမယ့်သင်ခန်းစာကတော့ Free Litecoin လေးတွေကိုကျွန်တော်တို့တွေတနအီတခြင်းစုလို့ရမယ့် website လေးတစ်ခုနဲ့ရှင်းပြပေးတော့မှာဖြစ်ပါတယ်ဒီသင်ခန်းစာကိုမစတင်ခင်မှာကျွန်တော်တို့ရဲ့ Make Money မြန်မာ YouTube Channel ကို subscribe မလုပ်ရသေးဘူးဆိုရင်တော့ subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ်ဒီ YouTube Channel ကနေပြီးတော့တင်ပြနေတဲ့သင်ခန်းစာလေးတွေကအကျိုးတစ်စုံတစ်ခုရှိခဲ့မယ်ဆိုရင်တခြားသင်ငယ်ချင်းတွေကိုလည်းမျှဝေပေးခဲ့ပါဦးเนาะကဲဒါဆိုရင်တော့အခုကျွန်တော်ကနေပြီးတော့ဒီ Free Litecoin ဆိုတဲ့ website ကိုဝင်လိုက်မယ်ပေါ့နော်ဒီ website link ကိုလည်းကျွန်တော်ရဲ့ video description ရဲ့အောက်မှာရှာပေးတော့မှာဖြစ်ပါတယ်အဲ့ဒီ link ကနေပြီးတော့တစ်ဆင့်ဝင်တော့ပေါ့နော်ပြီးရင်ကျွန်တော်တို့ကဒီနေရာလေးရောက်တော့မယ်ဒီနေရာလေးရောက်တော့တဲ့အခါမှာအရင်ဆုံးကျွန်တော်တို့က email လိပ်စာထည့်မယ် email လိပ်စာထည့်ပြီးတဲ့နောက်ပိုင်းမှာ password ထည့်ပါမယ်password ထည့်တဲ့အခါမှာ capital letter small letter လေးတွေပါရမှာဖြစ်ပါတယ် question mark တော့ပေါ့နော်ဒါကြတော့နမူနာလုပ်ပြတာမလို့ကျွန်တော်ကနေပြီးတော့ဒီ password ကထည့်လို့ရှိရင်ဒီလိုမျိုးcapital letter ပါမယ် small letter လေးတွေပါမယ် number လေးတွေပါမယ်ဒီလိုမျိုး sign လေးတွေပါမယ်ပြီးတော့ဒီမှာဆိုရင်တော့ question mark ပေါ့နော်sorry comma ပေါ့နော်အဲ့လိုမျိုးတွေထည့်လို့ရတယ်ကျွန်တော်ကနေပြီးတော့ကိုကြိုက်တဲ့ပုံစံမျိုးလေးတွေကိုကျွန်တော်တို့ယူထည့်လို့ရပေါ့နော်အဲ့လိုမျိုး sign လေးတွေပါမှတာလျင်သူကအလုပ်လုပ်ပေးမှာဖြစ်ပါတယ် referral ကြတော့ကျွန်တော်တို့တွေဒီဒါလူတယောက်ကညွှန်ပေးထားတာပေါ့နော်အဲ့လိုမျိုး referral လေးတွေကျွန်တော်တို့ကနေပြီးတော့ယူပြီးမှအလုပ်လုပ်တာပိုကောင်းပါတယ်ဒါဆိုရင်ကျွန်တော်ရဲ့ video description အောက်မှာလည်းကျွန်တော်ရဲ့ referral link ကိုရှာပေးထားမယ်အဲ့ဒီ link ကနေပြီးတော့ဝင်လို့ရှိရင်ဒီလိုမျိုး number လေးတွေပေါ်မှာပေါ့နော်ကဲဒါဆိုရင်တော့အခုကျွန်တော်ကနေပြီးတော့ဒီမှာဆိုရင် Litecoin withdraw address ပေါ့နော် Litecoin withdraw address ထည့်မယ်ဆိုရင်ကျွန်တော်တို့ကနေပြီးတော့ဒီကျွန်တော်တို့ Coinbase ကိုတစ်ချက်ဝင်ကြည့်ပါမယ် Coinbase ကိုတစ်ချက်ဝင်လိုက်တဲ့အခါမှာကျွန်တော်တို့ကနေပြီးတော့အဲ့ဒီ Coinbase ကနေပြီးတော့ဒါ send and receipt ဆိုတာရှိတယ်အဲ့ဒီ send and receipt ကိုဝင်မယ် receipt ကိုထည့်ဝင်တယ် receipt ကိုထည့်ဝင်တဲ့နောက်ပိုင်းမှာကျွန်တော်တို့က Litecoin address ကိုယူပေးရမယ်ဒီနေရာမှာကိုကဘာနဲ့သုံးမလဲပေါ့နော် Litecoin ဆိုရင် Litecoin ကိုကျွန်တော်တို့ရွေးပေးရမှာပေါ့နော် Litecoin ကိုအသုံးပြုမယ် Litecoin website address ဆိုတော့ Litecoin address ကိုတော့ယူပေးမယ်ပေါ့နော်ဒါဆိုရင် Litecoin ရလာပြီဒီမှာ Litecoin ကိုတစ်ချက်နှိပ်ပေးလိုက်ပေါ့နော် Litecoin ကိုတစ်ချက်နှိပ်ပေးလိုက်တာနဲ့ဒီမှာသူလေးသင်ကြတာပြောထားတယ် Free Litecoin ပေါ့နော်ကျွန်တော်တို့ဒီနေရာမှာ Litecoin ဒီကောင်နဲ့တူပြီလားပေါ့နော်ဒီလိုမျိုးတူမှတာလျင်ရရှိမှာဖြစ်ပါတယ်ဒါကြတော့ Litecoin address ဖြစ်ပါတယ် Litecoin address ကို copy ယူပြီးတော့ဒီ register ထည့်တဲ့နေရာမှာကျွန်တော်တို့ကဒါမလိုတော့ဘူးပေါ့နော်control V နဲ့ရှာလိုက်ပေါ့နော်ဒါ Litecoin address အသေးဖြစ်တယ်ပြီးရင်တော့ကျွန်တော်တို့ကနေပြီးတော့ဒါမထည့်ရင်လေးရတယ်မရှိတဲ့လူကြတော့မထည့်ဘဲနဲ့အရင်ဆုံး run နေလို့ရပါတယ်ပြီးရင်တော့ဒါ optional fee လို့ပြောထားတဲ့အတွက်ပေါ့နော် optional fee ဆိုရင်မထည့်ရင်လေးရတယ်ပေါ့နော် create Litecoin address တကယ်လို့ Litecoin address မရှိသေးဘူးဆိုရင်တော့ create လုပ်ပေးရမယ်ကဲပြီးရင်ကျွန်တော်တို့က Litecoin address ရထားပြီရှိထားပြီဆိုတော့ကျွန်တော်ဒီနေရာလေးကိုအမှန်ရှင်းမယ်အမှန်ရှင်းပြီးတဲ့နောက်ပိုင်းမှာတကယ်လို့ပေါ့နော်သူကရွေးခိုင်းတဲ့ဟာဆိုရင်ကျွန်တော်တို့ထည့်ရွေးပေးရမယ်တကယ်လို့သူကဘာမရွေးခိုင်းတော့ဘူးဆိုရင်တော့ရှစ်ဆက်တော့လို့ရတယ်ဒါကကြတော့သူရွေးခိုင်းတာပေါ့နော်ဒီနေရာမှာဆိုရင်ဒါယထာပေါ့နော်ယထာဘူတာကိုရွေးခိုင်းယထာကိုရွေးခိုင်းယထာဒီမှာပါလာပေါ့ကျွန်တော်ကြည့်အောင်ယထာဒီမှာပါတယ်ပြီးရင်ဒီမှာလေးပါတယ်ဒီမှာလေးပါတယ်ဒီမှာလေးပါတယ်ပြီးရင်အောက်ကဒီခလို့လေးကိုတစ်ချက်နှိပ်ပါမယ်ဒါဆိုရင်အမှန်ရှစ်တော့ရဆိုတော့ကျွန်တော်တို့က sign up လုပ်လို့ရဖြစ်ပါတယ်ကဲဒါဆိုရင်တော့အခုကျွန်တော်တို့ကနေပြီးတော့ဒီနေရာလေးမှာဒါ password ကိုသေချာလေးကြည့်ပါ password ကြည့်ပြီးရင် save လုပ်ထားပါတော့ဒါဆိုရင်ကျွန်တော်တို့ဒီ website ကိုဝင်လိုက်တာနဲ့သူက login တစ်ခါတည်းဝင်ပြီးသားဖြစ်နေမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ကနေပြီးတော့ဒီနေရာမှာဒါတနားရီတစ်ချိန်ပေါ့နော်သူကလှည့်ပေးလို့ရတယ်เนาะဒီနေရာမှာ row number ဒါကိုမလို့ခင်မှာအမှန်ချစ်ပါမယ်ဒီနေရာမှာဆိုရင်တော့အခု free Litecoin မှာဆိုရင်တော့
ဘာမှမရှိသေးဘူးပေါ့နော်ဒီနေရာလေးကိုကြည့်ထားမယ်ဒါဆိုရင် group နာ sorry ဒီနေရာမှာပေါ့နော်ကျွန်တော်ကသူရွေးခိုင်းထားတဲ့ဟာကိုရွေးပေးရမယ်တချို့ဟာဒီမှာထိုင်းလို့မဖတ်တတ်တဲ့လူကြတော့ဒီနေရာမှာကျွန်တော်တို့ကပြောင်းပေးလို့ရပါတယ်နော်အင်္ဂလိပ်လိုပြောင်းပေးလိုက်ပေါ့နော်ဒါအင်္ဂလိပ် font ကိုပြောင်းပေးလိုက်အဲ့လိုဆိုရင်သူကဒါအင်္ဂလိပ် font နဲ့နေပြီးတော့သူပြပေးလိမ့်မယ်နော်ကျွန်တော်တို့ကနေပြီးတော့ဒီသူရွေးခိုင်းထားတဲ့ဟာကိုပဲကျွန်တော်ရွေးလိုက်မယ်ကျွန်တော်မပြောင်းတော့ဘူးဒီနေရာမှာသူရွေးခိုင်းထားတဲ့ဟာကိုကျွန်တော်တို့ရွေးလိုက်မှာပေါ့နော်တစ်ချက်နှိပ်ပါမယ်မှားတယ်ဆိုရင်သူကအနီရောင်လေးပြပေးတယ်ပြီးရင်နောက်ဒီမှာရွေးခိုင်းတဲ့ဟာကိုထည့်ရွေးမယ်မှန်တော့ရဆိုရင်ကျွန်တော်တို့က row number နှိပ်လို့ရဖြစ်ပါတယ် row လိုက်မှာပေါ့နော် row တဲ့အခါမှာကိုပေါက်တဲ့ number ကဘယ်လောက်လဲပေါ့နော်4924ပေါ့နော်4924ဆိုတော့4924ဆိုတော့ဒီနောက်မှာပေါ့နော်446 445ပေါ့နော်445 Litecoin ရမယ်ပေါ့နော်445 Litecoin ရမှာဖြစ်ပါတယ်ဒါကြတော့နောက်ထပ်ကျွန်တော်တို့ကနေပြီးတော့နောက်ထပ်တစ်နာရီမှာတစ်ချိန်ပြန်လာပြီးတော့ဒါ row ရမှာဖြစ်ပါတယ် row လို့ရှိရင်သူကနောက်ထပ်တစ်ချင်းကိုမဲပေါက်တဲ့ဟာလေးကိုကျွန်တော်တို့ရမှာပေါ့နော်ဘယ်ဟာပေါက်လဲပေါ့ပေါက်တဲ့ဟာကိုကျွန်တော်တို့ကရရှိမှာဖြစ်ပါတယ်ဒါကြတော့ free Litecoin ရှာတဲ့နည်းလမ်းပေါ့နော် free Litecoin မှာဆိုရင်ဘာနောက်ထပ်ရောဘာရှိသေးလဲဆိုတော့ဒီနေရာမှာ on ဆိုတဲ့ဟာလေးကိုတစ်ချက်တော့ကြည့်အောင်ဒီ on မှာဆိုရင်ဒါကျွန်တော်တို့ရရှိထားတဲ့ဒီ account balance ဖြစ်ပါတယ်အခုဆိုရင်တော့445ရထားတာပေါ့နော်ဒါကြတော့ daily interest ကဘယ်လောက်ရမလဲ yearly interest ကဘယ်လောက်ရမလဲပေါ့နော်ဒါဆိုရင်ကျွန်တော်တို့ကနေပြီးတော့တနာရီတစ်ချိန်when row ပေးလို့ရှိရင်ကျွန်တော်တို့ကဒီနေရာမှာ Litecoin လေးတွေတိုးလာမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ကနေပြီးတော့ထုံးမယ်ဆိုရင်ရောဘယ်လိုထုတ်လို့ရလဲ withdraw လေးကိုတစ်ချက်လောက်ဝင်ကြည့်အောင်နော် withdraw မှာထုတ်ဖို့အတွက် on interest on your Litecoin နော် did you know that you can earn Litecoin simply by having Litecoin in your account is more profits close ပေးလိုက်မယ်ဒါကြတော့ Litecoin ကျွန်တော်တို့ရဲ့ address ဖြစ်ပါတယ် Litecoin withdraw address ပေါ့နော်Litecoin ထုံးမယ်ဆိုရင်သူက network fee ကဒီလောက်ပေါ့နော် minimum value to withdraw ရဖို့အတွက်ကို004ဖြစ်ရမယ်network fee က001ပေါ့နော်ဒါဆိုရင်အနည်းဆုံး005ရှိမှထုတ်လို့ရမယ်ဘာလို့ဆိုတော့ network fee က001နောက်ပြီးတော့ကျွန်တော်တို့ထုံးမှာထုတ်လို့ရတာ004အဲ့လိုဆိုရင်005ရမှကျွန်တော်တို့ကထုတ်လို့ရမယ်ပေါ့နော်ဒီကနေပြီးတော့ကျွန်တော်ဒါတနားရီတစ်ချိန်တက်လာလို့ရှိရင်ဒီနေရာမှာ005ရပြီဆိုရင်ကျွန်တော်ထုတ်လို့ရဖြစ်ပါတယ်ဒါကကြတော့ဒါထုံးwithdraw နဲ့ပတ်သက်တဲ့ဟာလေးပေါ့နော်နောက်ပြီးတော့ဒီဘက်မှာဆိုရင် referral ရှိတယ် referral မှာဆိုရင် Litecoinဒါကကြတော့ကျွန်တော်ရဲ့ referral link ဒီ referral link ကိုလေကျွန်တော်က video description အောက်မှာထည့်ပေးထားမှာဖြစ်ပါတယ်အဲ့ဒီ referral link ကနေပြီးတော့ဝင်တော့မယ်ဝင်ပြီးတော့ကျွန်တော်တို့တွေဘာလုပ်မလဲဆိုတော့ဒီ website မှာ sign up လုပ်မယ်sign up လုပ်ပြီးတော့ကျွန်တော်တို့ Litecoin လေးတွေတနားရီတစ်ချိန်ရှာမယ်ပေါ့နော်ကဲဒါဆိုရင်အခုကျွန်တော်တို့တွေဒါ Litecoin နဲ့ပတ်သက်ပြီးတော့ဘယ်လိုရှာမလဲ Litecoin လေးတွေတနားရီတစ်ချိန်ဘယ်လို roll လို့ရလဲပေါ့နော်ဒီ free Litecoin website မှာဘယ်လိုမျိုးကျွန်တော်တို့ကနေပြီးတော့ sign up လုပ်လို့ရလဲပေါ့နော်ကဲဒါဆိုရင်သူကကျွန်တော်ဒီ free Litecoin မှာ Gmail ထဲကိုပို့ထားလာတစ်ချက်လောက်ကြည့်အောင်တကယ်လို့တစ်ခါတလေတချို့သော website တွေက Gmail ထဲကိုသူကစာပေါ့နော် confirmation link တွေပို့ထားတတ်တယ်အဲ့ကကြာကျွန်တော်တို့ကအဲ့ဒီ Gmail ထဲကိုဝင်ပြီးမှကျွန်တော်တို့ confirm လုပ်မှသာလျှင်ကို account က active ဖြစ်တာဖြစ်ပါတယ်ဒါဆိုရင်ဒီ Litecoin မှာကြာတော့သူကတော့အဲ့လိုမျိုး Gmail ထဲကိုဝင်ပြီးတော့ကျွန်တော်ဒီ confirm လုပ်ခိုင်းတာတော့မရှိဘူးအဲ့ဒါကြောင့်မလို့ကျွန်တော်ဒီလောက်ဆိုရင်တော့အဆင်ပြေတာပေါ့နော်ကဲဒါဆိုရင်ကျွန်တော်တို့ပြန်ပြီးတော့ home ထဲဝင်မယ် home ထဲတော့မယ် referral နဲ့ပတ်သက်တာလေးတည်သွားပြီကျွန်တော်တို့ withdraw နဲ့ပတ်သက်တာလေးတည်သွားပြီဒီ free Litecoin ကတော့တနားရီတစ်ချိန်
run ပေးရမယ်ပေါ့နော်ဒါဆိုရင် withdraw မှာလည်းသူက005 Litecoin ရလို့ရှိရင်ကျွန်တော်တို့ကထုတ်လို့ရတယ်ထုတ်ဖို့အတွက်လည်းကျွန်တော်တို့က Litecoin address ကိုဒီ Coinbase က Litecoin address ပဲဖြစ်ဖြစ်ပေါ့နော်ဒါ wallet digital wallet website တစ်ခုခုကလိပ်စာကိုကျွန်တော်တို့ကဒီထင်းမှာလာထည့်ပေးလို့ရတယ်သူကနောက်ထပ်55မိနစ်ပြီးလို့ရှိရင်နောက်ထပ်တစ်ကြိမ်လာပြီးတော့ကန်ဆယ်လို့ရတာပေါ့နော်ကိုကန်ကောင်းလို့ရှိရင်တော့တခါတည်းကျွန်တော်တို့တရက်တင်းနဲ့လည်းကျွန်တော်တို့ပတ်စံတွေထုတ်လို့ရတဲ့အနေအထားလေးတွေရှိပါတယ်ဒါကြတော့ကိုကန်ပေါ်မှာလည်းမူတည်တာပေါ့နော်ဒါပေမဲ့ကျွန်တော်တို့ကတနအီတစ်ကြိမ်ဝင်ပြီးတော့ကန်ဆယ်နေဖို့လိုပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်မှာပြန်လည်ဆုံတွေ့ကြပါမယ်ကျွန်တော်တို့ရဲ့ Make Money မြန်မာ YouTube Channel ကို Subscribe မလုပ်ရသေးဘူးဆိုရင်လည်း Subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ်နောက်ထပ်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါဦးမယ်ခင်ဗျာ